မဲငါငါဆရာနဲ့မားနေလို့အဲ့ဒါပဲချက်ချင်းပြဖြည့်ပြရတာပဲဥထေးတိုင်းအဲ့ဒါကဟုတ်တယောက်ဟုတ်တယ်ဟုတ်တယ်ဥထေးနဲ့ဥထေးနဲ့ဟုတ်တယ်ဟုတ်တယ်ဒေါ်ရစီအောင်တတ်တဲ့အမှုတော်လောက်တဲ့တခုကြီးဟုတ်တယ်ဆက်ပြောလူမားတယ်လို့ကြီးအဲဒေါ်ရစီအောင်လုတ်ပြီးတဲ့အပေါ်ကြီးဒီဆိုတော့လေးလောက်တာလေးအင်းပဲပြည့်ရဲ့ဘယုံဒုက္ခတားပြောတယ်ပဲကြီးလောလောကြည့်လေခုနကဟမ်ကျွန်တော်ကဒေါသကြီးတာမဟုတ်ပါဗျာငါကိုယ်တည်းကစိတ်တူတတ်တယ်ကျွန်တော်တက်ကိုဆောပါတို့တို့ဟိုမှာကိုမောင်စိုးတို့ကကျွန်တော်တက်ဆိုင်အများကြီးစိတ်ရှိတယ်လို့ကျွန်တော်ပြောရတယ်ဒါလို့လူစုပ်လူပဲတွေစောက်ချောက်တွေနဲ့ကျွန်တော်တွေ့လို့ချင်းကျွန်တော်ကအပြောပြပေးရမှာမပြောပြပြလို့မရအောင်ဟမ်သူတို့ဆိုဒေါသကြီးတာမဟုတ်ဘာနာမှမကြည့်ဘူးအကုန်သေးသေးလေးတွေပဲနော်သေးသေးလေးတွေပဲသူတို့ဒေါသမကြည့်ဘူးပြေဘာတွေပြောချင်တော့ငါကျွန်တော်မျိုးဆိုတဲ့လူခင်ဗျားလူကြောက်နေတူတယ်လူချောက်တွေပဲခင်ဗျားတို့ကကွာကြတာပါမြန်မာနိုင်ငံသားကြီးလေဗျာစိတ်မကောင်းပါဘူးเนาะဟိုဘယ်လိုမှအကူအညီမရဘူးယောက်ျားတယောက်ယူထားရင်ယောက်ျားတွေကဆောက်ချောက်တွေဖြစ်နေသားတွေမွေးထားလို့နေသားတွေကပုံနေတယ်ကောင်နေဆောက်ချောက်တွေဖြစ်နေဟမ်ကျွန်တော်ရံမလို့ပါဘူးဗျာရံမလို့ပါဘူးကျွန်တော်ကဂုံသိက္ခာတွေကိုပြောပြနေပါเนาะခုနကမှပါဆရာချစ်ဆိုတဲ့လူကလည်းအကောင့်ပုံထားတယ်ကျော်မျိုးဆိုတဲ့လူကလည်းဒီမှာလာဝင်ပြောနေမှာဒီလိုလူတွေနဲ့အဆင်မတူပါဘူးလို့မြင်မတူပါဘူးလို့ပြောပြီးတော့ကိုကိုတိုင်းကပုံနေလို့ဖြစ်နေကိုကိုတိုင်းကမစင်ညာဖုန်းကိုလည်းမကန်ရဲဘူးအဲလူတွေတို့ကအကျိုးရှိအောင်ပြောဆိုလာမပြောရဲဘူးတကယ်လူတွေတကယ်လူတွေတော်တော်ဆိုးတဲ့လူတွေဗျ။အော်တကယ်လူတွေ။ချောက်တာလဲကြိချောက်၊ကြောက်တာလဲကြိချောက်ကျွန်တော်ပြောနေတယ်။အဲဒီလိုလူတွေနဲ့တော့ဘယ်လိုကြီးပြောပြပါနော်။တကယ်ဟိုတကယ်ငတုံးနေတယ်တို့နေနော်တကယ်ငကြောက်တယ်ကျွန်တော်လဲ AUG ကိုလိုက်ပြီးတော့ကြည့်နေတယ် AUG ကလူတွေကိုဟော AUG ကလူကြီးတွေမဲ့စကားပြောနိုင်မလားလို့ကြည့်တော့ AUG ကកောင်းတယ်လဲសောက်ឆောက်တွေပဲဗျာဟိုမှာខុតោဖင်ឆានနေရတဲ့កောင်းနေ ਨੇ កូមីកូលូបွဲខានတဲ့កောင်းနေ ਨੇ ខွေးត្រងតាបွဲខានတဲ့កောင်းနေ ਨੇ កបាប៉ាត់ពីតောင်းសានနေတဲ့កောင်းနေ ਨੇ កបាប៉ាត់ពីតောင်းសានနေတဲ့កောင်းနေကဟိုលូជាមွန်ပဲ ਨੇ ខွေးတို့បောက်កဝင်គូနိုင်ငံပြစီဖို့ដែរបែកောင်းမဲ့ဖြစ်ဖြစ်မြန်မာနိုင်ငံ ਨੇ ဝင်အဲဂျာမနီကဆက်អုံနေလာထောက်ဝင်မဲ့တော့လာလာខុតោတွေကလာပြီးတိုက်ပြီးမဲ့တော့လာတိုက်အဲအမေရိကန်စစ်တပ်ကြီးကဝင်လာမစလို့ဝင်လာလို့ပြောတယ်ဒီလိုកောင်စားမျိုးတွေကနိုင်ငံရဲ့လုံခြုံရေးနိုင်ငံရဲ့လာဝကဟုတ်ဥပဒေကိုဘယ်လိုရေးဆွဲမလို့ဟမ်တကယ် constitution ကိုဘယ်လိုရေးဆွဲမလဲမြန်မာနိုင်ငံအချုပ်အခြာဥပဒေမူကြမ်းတွေကိုဘယ်လိုရေးဆွဲမှာတော့နားရောက်တယ်ဘာလို့လဲရတကယ်កောင်နေတကယ်လူလူလူကြောင်ဝင်တဲ့កောင်နေအေယူဂျီခွက်ခေါက်တောင်းသားတွေကခေါ်လို့မရတဲ့အပြင်မှာဒီထက်မှပြည်တွင်းထဲမှာရှိနေတဲ့လူတွေနဲ့တချို့လူတွေကလည်းအကောင့်တွေပုံတုံးတာမှာစောက်တုံးကြီးတွေစောက်ချောက်ကြီးတွေဖြစ်စကားမစင်ညာနေစကားပြောဆိုတာဖုန်းခေါ်တော့မကြိုက်ဘူးတကယ်ကောင်နေကွာတကယ်ကောင်နေတော်တော်ဆိုးရဲကောင်နေဘလူတွေဘလူချောက်ပြီဘလူတွေကြောက်နေကြလဲမသိကောင်းတဲ့အစင်မလို့နော်ဖြက်လန်းအစင်ကောင်းမှလည်းကြာလို့ကဲကဲကဲလှုပ်လေလှုပ်လေဘယ်ကောင်နေပြောချင်းလို့တော့ခွက်ခေါက်သောင်းသားတွေနဲ့အဲစာမေးပဲနဲ့ကျွားရွက်ကလာတောင်းနေပါသဘောပေါက်ချုပ်လို့ဒီပြင်ပေးရတာပေါ့ဟူးတင်ပေးထားတယ်တင်ပေးထားတယ်အာခုနဝေကြီးဆိုတဲ့လူနော်ဝေကြီးဆိုတဲ့လူဂျွမ်းရက်ကလာတောင်းလို့တင်ပေးထားတယ်ဘယ်ရောက်သွားပြီတော့ပြေးပြီလားဟမ်စကားပြောပါမိန်းကလေးတွေတောင်းမှပဲမျက်နှာတွေပြပြီတော့နိုင်ငံတကာမှာစကားတွေပြောနေကြတာဒီလောက်ထိပြောနေအောင်မိန်းကလေးတောင်ပြောနေတာယောက်ျားတွေကအတန်လေးပဲပြောလို့ပြောတာမှမပြောဘူးအတန်နဲ့ပြောဆိုရတာမပြောရဲရောဘယ်လိုတွေဖြစ်တာဘယ်လိုဟာကြီးရောအာတော်တော်ဆိုးတဲ့လူတွေဗာပြည်သူစအပြည်သူစကလူတွေကတည်ကြည်နဲ့တည်တော့မှာအခုဥပဒေကိုပြန်ရေးဆွဲရတော့မှာတော့တော့မြန်မာနိုင်ငံနဲ့ဝင်လာတဲ့ကောင်တွေကိုရီးယားနိုင်ငံသွားလို့အသက်လိမ်သွားတဲ့ကောင်တွေပြန်လာဒီကောင်တွေကိုပြန်ကြည့်ကြရမှာဒီကောင်တွေရဲ့သံကောင်းစင်းကိုစစ်
ဒီကောင်တွေအမှတ်ပုံနဲ့တိုင်းပြီးစစ်အသက်လိန်ထားတဲ့ကောင်တွေလိန်ထားတဲ့နေမြတံငွေရိုက်နိုင်ငံတိဆောင်ရေးမှာကုလူမျိုးချင်းပြတ်သားဖို့မျှဝေပေးတဲ့ကောင်တွေဒီကောင်တွေကိုပြန်ပြီးတော့ဒဏ်ရရမှာဒီကောင်တွေကိုခွေတော်သားတွေကိုဒီကောင်တွေဒဏ်ရရမှာဘလောက်တိကိုနိုင်ငံကိုဖျက်တဲ့ကောင်တွေအဲ့တော့ဆိုးတဲ့ကောင်ဟာဟိုမှာဘဲလေးတွေပါတယ်နော်ဘဲမိသားစုကဲဘလို့တော့ဘလို့တော့ဟမ်ခုနလာခဲ့တာမှာကျွန်တော်ကလာတောင်းတော့ကဘယ်ရောက်သွားရောဘယ်ရောက်သွားကြရောนี่กูซอบาดูไล่เลยมาตั๋วเปล่ามะลูกตูแล้วตั๋วจะเปล่าไม่ได้หรอกเปียเนาะเอาหลองจ่าเลยลาบาสกาเปล่าแม่กองนี่ไปยอกกองนี่ไปยอกกองหึไอ้ยิคว่ำๆเดี๋ยวถอดกันนะกองนี่ตะเก้กองนี่เออซูเลยกองนี่กระโดดจองนะစကားပြောကြရင်ချောင်းချွာရုတ်ကတောင်းရက်ကတောင်းသူတို့ဆော့တင်ပေးမယ်ငါတို့တင်ပေးပြန်လဲယူယူယူတဲ့အဲငါမိဘကိုပခုံးပေါ်မှာတင်ထားတာကွာတယ်မိဘကိုပဲသူစောက်ချောင်းနေသလိုလိုကာကွယ်ပေးနေသလိုနဲ့ပြီးလဲပြီးတော့၁၆နှစ်လေးကမိဘရှင်ကနေဟလာ၁၆နှစ်ပေးလို့လူကြီးဖြစ်သွားပြီဆိုတော့ကိုယ့်ဘက်ကိုခြာဝေစားသားတော့မှဆိုမိဘကိုပြန်ပြီးတော့ကျေးဇူးမဆက်တဲ့ကောင်ဒီလိုကောင်းသားမေတွေကလဲသူတို့ဆိုတဲ့ကွာစောပါတို့လိုက်ကြပါလေကိုစောပါတို့ကအဲ့လေဟိုရင်းနေရောဟိုနေ့တင်ကနေရောညောင်စကားပြောထားတာဗျာနော်နေရောညောင်ကိုစကားပြောထားတာ24နှစ်လောက်လုံးမနာပဲနဲ့ပြောထားတာအခုလာရမမှာဥငါမဲဆိုတော့လည်းတူတာဝင်နေယူပေးနေတယ်ကိုကိုဇော်ဘုံဘူးလေဇော်ဘုံဟိလာမသိနော်ကိုဇော်ဘုံဟိတော့လည်းတူတာဝင်နေယူပေးနေတယ်ဆိုတော့သူကလည်းနားရပြီဗျာနားတော့အကောင်းတာဗောနော်နားတော့ကောင်းရတယ်ကောင်းတာဗောသူနားတော့ကျွန်တော်လည်းဝမ်းသာတာဗောသူနားနေနေရတာသူပင်မနေပြီဆိုတော့ကျွန်တော်ဟိုနေ့တွေကနေနေညညကျွန်တော်လက်လိုက်လေးတွေတင်ပြီးတော့ပြောပေးနေတာဒါသူခဏပြန်နားရအောင်ဘူးတော့အခုကတော့သူလည်းနားရကျွန်တော်လည်းအေးရှိပါတော့ညီမချောင်းထဲမှာဒီရာသီလေးပဲကြနောက်ရှိလာဆိုလို့ရှိပတ်ဆိုလို့ရှိရင်ဒီသစ်ပင်တွေအကုန်လုံးကအနီးတဲ့ဟာတွေနေဝါတဲ့ဟာတွေဝါပြီးတော့အကုန်လုံးကပြောင်းလဲသွားလိမ့်မယ်ဒီနိုင်ငံမှာဘဲတွေကိုကြည့်ရင်အထီးတရာများတယ်ဗျာနော်အမကနေတယ်အခုဒီမှာတော့တစုံလို့ပြောရမှာနော်ဘဲထီး3កောင်ねဘဲမ3កောင်ဆိုတော့ तू อ่ะလာရောင်းကြီးတွေရှိတယ်မရလူဖတ်တွေလင်လူဖတ်တွေမရှိတော့ဘူးပဲเนาะဒီဘဲလေး3កောင်ကျွန်တော်ကြည့်လိုက်မှာဒီဘဲလေး3កောင်ဟာအဲ့ဘဲ3កောင်မှာခေါင်းဘဲ3កောင်ရှိတော့ဒီမှာမှာအထီးတစ်កောင်အမ1កောင်ဟိုအလဲကောင်နောက်ထပ်အထီးတစ်កောင်ထပ်လာတယ်ဒါတော့အထီး1កောင်အမ1កောင်ဖြစ်သွားပြီနောက်ထပ်အမ1កောင်နောက်ထပ်အထီး1កောင်ဒါညီမျှတယ်ပေါ့ဗျာမြန်မာနိုင်ငံမှာကြတော့ဥစားဘဲတွေပဲပြည်ပြည်တော်ထဲမှာရှိတဲ့ဘဲတွေပဲပြည်ပြည်ပြောမွေးတဲ့ခါကျရင်ဟိုအထီးကနေပြီးတော့အမကများနေတယ်အဲ့ဒီကျွန်းကသေသွားတဲ့လူတွေကများတာပေါ့ဗျာမလို့အပိုင်းနဲ့သေသွားတာတို့ဘာမှမဟုတ်မွေးတဲ့ဥပအထီးကိုတပ်လိုက်တာတို့ရှိတယ်အဲ့ကြောင့်သေသွားကြတာပေါ့အခုတော်တဲ့တောင်ထဲမှာရောက်နေတဲ့ PDF တွေလဲဟိုအထီးတော်တော်များများကသေကျွန်းကသေကုန်ကြပြီသူများမြောက်ပေးပေးလို့ကုလူမျိုးချင်းပြတ်တက်တဲ့ကောင်တွေအဲဖက်ဒရယ်ကြီးတို့ပြောကြပြောပြီးတော့မှကရင်ပြည်နယ်မှာကရင်ယောက်ျားလေးတွေကရင်မင်းကလေးတွေဟိုသားငယ်တွေကိုရှေ့တန်းမှာတင်ကြတာရှေ့တန်းမှာတင်တော့အဲ့ကလေးတွေကသေကုန်သေကုန်တော့တကယ်တမ်းတော့တိုင်းပြည်မှာဗမာပြည်နေဖွဲ့စည်းရမယ်ဗမာစစ်ကိုဖွဲ့စည်းရမယ်ဆိုတော့ BNRA ဆိုတော့ဗမာဗာလဲ Revolution Army လာ National Revolutionary Army လာအဲ့ဒါဖွဲ့စည်းခဲ့တဲ့စစ်ဦးစီးချုပ်ကြီးပေါ့နော် BNRA လာအဲ့မှာဖွဲ့စည်းခဲ့တဲ့ကောင်ဒီကောင်ဆိုကြသွားကြည့်လို့ရှိရင်ဗမာပြည်တော်စုကိုဘယ်လိုဖွဲ့စည်းမလဲပြည်နယ်တိုင်း14ခုမှာကချင်ကရကရင်ချင်းဗမာမော်ရခိုင်ရှမ်းစစ်တပ်ကကွေမန်းရံအေးစကိုင်းတိုင်းမကွေးတိုင်းပဲခူးတိုင်းမန္တလေးတိုင်းစင်လိုက်တိုင်းအဲ့လိုတိုင်းတွေရှိနေတဲ့အချိန်မှာဘယ်နေရာတွေကိုသူကဗမာပြည်နဲ့ဖွဲ့မြောက်ပါအဲ့လိုဗမာပြည်နဲ့ထပ်ဖွဲ့လို့ရှိရင်လည်းဗမာတွေကပြန်များပြီးတော့တခြားတိုင်းသားနယ်မြေတွေမှာ
ကရင်ပြည်နယ်မှာကရင်ပြည်နယ်မှာရှမ်းပြည်နယ်မှာအတိုင်းသူတွေပဲရှိနေပါတိုင်းရင်းသားယောက်ျားတွေကနေသွားပြီအဲနေသွားတော့ဒီလူတွေပြည်ထောင်ထက်တောင်မှာဘာသာဓာတ်တွေခွေးမို့လူမျိုးကြတဲ့စီဝင်မှုနဲ့ဗမာတွေကများနေတယ်ဗမာလူမျိုးကြီးဝါရဆိုတခါပြန်ဖြစ်ဦးမှာပြန်ဖြစ်မှာဆိုတော့ဒီကောင်တွေဆအဖွဲတဲကွာမှားနေတယ်အမားကြီးတွေကိုဆက်ဆက်ပြီးတော့လုံနေကြတာအင်ဂျီခွက်ခေါက်တွေကဒါတွေကိုကျွန်တော်တို့ကသိနေတော့ပြောပြပေးတာနော်မနာပေါ်လေစီတို့ကလည်းအထီးပဲဆိုအဲ့မှာထိုင်းနိုင်ငံကရောက်နေတဲ့ကောင်တွေအကုန်သိတယ်။အဲ့မှာထောက်ပုတ်လုပ်နေတဲ့ကောင်တွေဟိုထိုင်းနိုင်ငံနဲ့မလေးရှားနယ်စပ်မှာဖမ်းထားတဲ့အချုပ်ခန်းတွေကိုရောက်ခဲ့မှုတဲ့လူတွေမလေးရှားနိုင်ငံကနေအောက်လန်းနေလာခဲ့မှုတဲ့လူတွေအကုန်လုံးသိတယ်။ယောက်ျားတွေချင်းအဲ့လိုမရလို့တယောက်ရဲ့ပေါင်ပေါ်မှာတယောက်ကခေါင်းအုပ်ပြီးတော့မှလူတစ်ယောက်နဲ့တယောက်ကိုထပ်ပြီးတော့အိတ်ရတဲ့အခြေအနေမျိုးတေစီတို့ကလည်းအထီးတွေကြီးပဲ။နော်ယောက်ျားလေးတွေကြီးပဲလာတာ။ဒီဗမာတွေမှာကြမမိန်းကလေးတွေကြီးပဲဖြစ်နေပြီးတော့ကျွန်တော်ဒီနေ့နောက်တစ်ရက်လောက်ကျရင်ကျွန်တော်နံပါတ်3ဆိုတော့အစ်စ်ကြော်ပြီးတော့တင်မယ်ပြန်နော်။2021ခုနှစ်8လပိုင်းရှင်းနေတော့ကျွန်တော်တင်ထားတဲ့ဗီဒီယိုကျွန်တော်လုတ်ထားတဲ့ဗီဒီယို3ခုရှိတယ်ပါကျွန်တော်တင်ထားတဲ့ဟာကိုကျွန်တော်ဒေါင်းလုတ်ပြန်ဆွဲထားတာကိုကတပိုင်းတစ်ခုထဲမှာရှိနေတယ်ခုနေတော့က8လပိုင်းရှင်းနေ2021ခုနှစ်သလိုဆိုနံပါတ်1ဆိုတော့ကျွန်တော်တင်ထားတာနောက်တစ်ထိုက်တော့မတင်ထားဘူးနောက်နှစ်နောက်ကြာကျွန်တော်ဒီနေ့ထပ်ပြီးတော့တင်ပေးထားလိုက်မယ်ဒီလောက်ထိခွက်ခေါက်သွားမှသိရအောင်လို့ဒီလောက်ထိရုပ်မာတဲ့ကောင်တွေသိသွားအောင်ဘုဒ္ဓဘာသာမလာတော့လေပြေးပြီပြေးပြီပြေးပြီဟုတ်ပြီကျွန်တော်ချောင်းထဲမှာခါထိုင်မယ်ပြီးတော့မှဒီချောင်းတစ်စုံလုံးကိုကျွန်တော်ခြောက်ဘူးတယ်နော်ဒီချောင်းကနေတော့ဘယ်ထဲရောက်မလဲတရားက18 mind crease ဆိုတာက16 mind ဟိုချောင်းပေါ့ဗျာဒီရှိုးကဘာလေးဒီနားမှာကဘာတချို့ကအမြင်ကြီးတယ်တရားကညင်နေပေမဲ့ဟိုဘက်မှာကဘာအမြင်ကြီးတွေရှိတယ်ဒီဘက်ပြင်မှာကဘာအမြင်ကြီးတွေရှိတယ်ဒါ18 mind crease ပဲနော်ဒီချောင်းရဲ့အဆုံးတွေကျွန်တော်ခြောက်ဘူးတယ်ဒီချောင်းကလက်တက်နှစ်တက်သုံးတက်ရှိတယ်နှစ်တက်သုံးတက်မကောက်ကျွန်တော်ဒီတန်းမှာမျက်စိလဲပြီးတော့10 mile ရောက်တော့10 mile လောက်ကိုကျွန်တော်လမ်းလျှောက်ပြီးသွားခဲ့ဘူးတယ်နော်10 mile 10 mile ဆိုတော့ကျွန်တော်ကားနဲ့တော့ဝေးသွားတာပေါ့ဒီနားကိုကျွန်တော်ကလာနေရတာ80 mile ခရီးကျွန်တော်နေရတာတွေကကျွန်တော်ကတိနေပြီလားအခုအေဂျီခွက်ခေါက်သောင်းသားတွေခွက်ခေါက်သောင်းသားတွေကအချင်းချင်းပြန်တိုက်အချင်းချင်းပြန်ရင်တော့ဖဲ့ကြဘယ်သူကိုဘယ်သူမှကာကွယ်လို့မရဖြစ်နေရတယ်တနာဖို့တော့ကောင်းတယ်ကောင်းတယ်တော်တော်လူလို့နားမလဲတဲ့ကောင်တွေကျွန်တော်ဟုတ်ပြီဗျကိုစောပါတို့လိုက်ကြကြည့်တော့မယ်ဟာကြည့်မယ်ဆိုမှလာလာပြီးတော့ဝေကြီးဆိုတဲ့ကောင်ကလာလာတင်နေနော်ခုနတင်ပြီးတော့မတက်ဘူးကျွန်တော်ဆင်းတော့မယ်ဆိုမှကျွန်တော်တင်ပြထားတယ်ဝေကြီးကိုကျွန်တော်တင်ပြထားတယ်ကျွန်တော်လိုက်ကရှင်းနေပြီရှင်းနေပြီဆိုအကျိုးမရှိတာတွေများနေပါသလိုကျွန်တော်ကချမယ်ပြောတာမင်္ဂလာပါမင်္ဂလာပါမင်္ဂလာမင်္ဂလာမကွီးတို့သောဟုတ်ကဲ့ကျွန်တော်ညကိုဗာပြောချင်တယ်လားမသိဘူးမှတ်မိသေးလားမလေးမှာတော့ပြောဘူးတယ်လीဟုတ်ကဲ့ဗာပြောတာလားမသိဘူးအကွီကကောက်နေပြက်ပြက်သွားတော့ကျွန်တော်မနေ့လိုက်ရှာနေရတာအခုမှတွေ့လို့ဟုတ်ကဲ့မလေးမှာကျွန်တော်နဲ့တွေ့နေခဲ့ဘူးလားတွေ့ခဲ့ဘူးလားလှုပ်ခဲ့ဘူးလားတွေ့ဘူးပဲပြောဘူးတယ်လေစကားဟုတ်လားဝါချောမလားကောင်းပါချောသုံးလားလောက်ပြောဘူးလေမလေးရှားမှာအတူတူနေတော့လားဒါဥကအတူတူနေတော့လားမဟုတ်ဘူးလေမဟုတ်ဘူးလေဟာကျွန်တော်ဟိုဆက်ရုံမှာနေတော့ကျွန်တော်ပြန်တော့မယ်ဆိုပြီးတော့ပြန်တော့မယ်ဟို6လပိုင်းပြန်တော့မယ်ဆိုပြီးတော့ပြောသေးတာရောမှတ်မိလားမသိဘူးဟာဟုတ်တယ်နဲ့တူတယ်ဟုတ်တယ်နဲ့တူတယ်ဟုတ်ကဲ့ပြောကျွန်တော်ဟိုနာမည်ပြောင်းပလိုက်လို့အကောင့်နံပါတ်ပြောင်းမလိုက်ဘူး။ဟုတ်ကဲ့ဟုတ်ကဲ့။မော်ဒါဆိုကျွန်တော်သဘောပေါက်လာပြီ။သဘောပေါက်လာပြီ။ဆက်ရမှာဆိုတော့ဝိမာနေလို့ရှိရင်တချို့မလေးစကားတွေကဒီပစ္စည်းကိုဒီလိုခေါ်တယ်။ဒီနေရာမှာဆက်ရုံထဲမှာဒီပစ္စည်းတွေဟိုဆွေးနေတဲ့ပစ္စည်းလေးတွေကိုတချို့ခေါ်ရတာတွေရှိတယ်။ဒီနေဟိုနေဆက်ရုံပေါ့နော်။ဘာဆက်ရုံလဲဆိုကျွန်တော်ပြောတော့မလေးချနိုင်ငံမှာဟိုအများဆုံးလူပစ္စည်းဘောကပြောဟုတ်တယ်။ပြေဘောကဆက်ရုံပြေဘောကဆိုလို့ရှိရင်တချို့အိမ်တွင်းမှုဆက်ရုံမှာသွားလို့ရှိရင်အဆင်ပြေတယ်။ဒါတာကောင်းပေးတယ်။ဆက်ရုံကြီးတွေဆိုလို့ရှိရင်ဒါတာသိပ်ကောင်းကောင်းမပေးဘူး။ဟုတ်။အဲမှာရှိနေတဲ့ plastic ကော်ရီချင်းကိုအခုချင်း200ဒီဂရီစနေလေးစီအကောက်ရုပ်ကိုဖြောပြီးတော့မှဘေးမှာရှိတဲ့ line တွေကိုကော့ပြီးလို့ရှိရင် cabinet လို့ခေါ်တဲ့အတွင်းတစ်တာတွေဘာတွေလုံးလို့ရှိရင်လဲဒါတွေကိုဒီလိုလုံးရတယ်ကျွန်တော်ဖောက်လို့ရှိရင်အဲ့ဖောက်တဲ့ပစ္စည်းလေးတွေက10 mm ရှိတဲ့တသားလေးတွေစုထည့်တယ်အဒီရဲ့သူ့ရဲ့အရှိက10 mm နဲ့30 mm ရှိတယ်ဒါတွေကကျွန်တော်အလွတ်ရနေတာအဲ့ထဲမှာကျွန်တော်ကဆက်ရမှာ machine operator တချို့ဆက်နေပြောတာနော်တချို့လုံးတယ်ကျွန်တော်လုံးခဲ့ဘူးတဲ့လုံးဆိုကျွန်တော်မှတ်မိတယ်ကျွန်တော်ပြောခဲ့ဘူးတာဟုတ်တယ်အခုအဆင်ပြေလာဘယ်ရောက်နေလဲပြောပါနဲ့ကျွန်တော်တက္ကမကူမ28ကျွန်တော်မြေမကြီးပြန်ရပြီလေ။ဟောဘယ်နေရာမှာဆိုတော့မှပြောနေအခုနေရာထဲမှာအန်ဒီယောခင်းလားအစင်ရောပြေလားငင်းချောင်းရှိလားမိဘတွေရော။အန်ဒီယောခင်းပါတယ်။
အလုံးညီတော့ညီမလေးဒီဘက်ကအေးညီမောရေးကြည့်တယ်တချို့ကိစ္စတွေကတဖြည်းဖြည်းနဲ့ပြီးသွားလိမ့်မယ်အခုအမေရိကန်မှာရှိနေတဲ့လူတွေရဲ့မလေးရှားမှာရှိနေတဲ့ဟိုမြောက်ထိုးပင်ကလုံးနေတဲ့လူတွေဒီကောင်တွေထွက်ပြေးနေကြပြီထွက်ပြေးနေပြီဆိုတော့ပြည်တွင်းကတဖြည်းဖြည်းနဲ့သွားရမှာတဖြည်းဖြည်းနဲ့လူငယ်တွေကိုနေရာပြေးဖို့နဲ့အဲဒီလူငယ်တွေကိုပြန်မွေးဖို့ပဲရှိတော့တယ်တဖြည်းဖြည်းနဲ့သ
စိတ်ထားဘလောက်တွေကောင်းလဲဆိုရင်စံသေးတွေကိုကြီးလာမယ်ဆိုတာကြိုတိတဲ့တရားစကွဲကိုကြိုပြီးစားနေလူတွေကိုကြိုပြီးတော့ဈေးချိုချိုနဲ့ရောင်းပြပေးနေတယ်ဒီလိုလူကြီးတယောက်ကကိုလိုရှိမှကြည့်ပြီးတော့အကိုကြီးကငိုပြဖို့ဆိုလို့ရှိရင်သူ့မျက်နှာကြီးတော်တော်မြင်နေပြီးတော့ဒီမျက်နှာမဲကြီးရဲ့စိတ်သက်ကတော်တော်ဖြူပွေးတာပဲဒီမျက်နှာမဲကြီးဦးထေးအောင်ရဲ့အတွေးခေါ်တွေကငါတို့ထက်ကိုရှေ့မှာကြိုပြေးနေတယ်ဆိုတာအဲ့ဒီလူကြီးကိုတော်တော်ပြီးမြင်တဲ့ခါကျရင်ဒဲသူတော်ကောင်းကြီးကိုမြင်တော့အကိုကြီးကတော့ဝမ်းနဲ့ပြဖို့ငိုပြဖို့တို့ကစံသေးကြီးတယ်စီသေးကြီးတယ်ဆိုအဲ့ဗမာငတုံးတွေကိုလိုမျိုးချင်းချင်းတက်နေတဲ့အချိန်မှာလမ်းတွေတရားတွေကိုဘုံခွဲတဲ့အချိန်မှာမပြောဘဲနဲ့ဈေးကြီးတော့မှထထပြီးអော်တဲ့လူတွေကိုကြည့်ရင်အကိုကြီးကဝမ်းနဲ့နဲ့သွားတယ်ကွာဦးထေးအောင်မျက်နှာမြင်မြင်နေတော့အညီလေးဆက်ပြောအကိုနှောက်ထောင်းတယ်အဲ့ဒီကိုထေးအောင်အဲ့ထေးအောင်ဆိုတဲ့ဘေးဦးနေသူထဲသွားကြည့်ရတော့ဘယုတ်ဒုက္ခကြရတဲ့ဘေးကြီးပဲအဲ့ဘေးကြီးကဒါပဲကိုဖြစ်နေတော့တက်ကြီးပါတယ်ဘယုတ်ဒုက္ခကြီးပြောဦးထေးအောင်နဲ့လူဦးထေးအောင်နဲ့ဦးထေးနိုင်နဲ့ဦးထေးအောင်နဲ့ဦးထေးနိုင်နဲ့မားတယ်ဦးမေဘယ်ဦးထေးအောင်ပြောတာဟုတ်ဟုတ်ဟုတ်ဦးထေးနိုင်ကိုထေးနိုင်ငါဆရာနဲ့မားတယ်လို့အဲ့ဒါချက်ချင်းပြဖြည့်ပြရတာပဲဦးထေးနိုင်အဲ့ဒါကဟုတ်တယောက်ဟုတ်တယ်ဟုတ်တယ်ဦးထေးနိုင်ဟုတ်တယ်ဟုတ်တယ်ဒေါ်ရစီအောင်တက်တဲ့အမှုတော်လောက်တဲ့တဖို့ကြီးဟုတ်တယ်ဆက်ပြောလူမားတယ်လို့ကြီးအဲဒေါ်ရစီအောင်လုတ်ပြီးတဲ့အပေါ်ကြီးဒီလိုလောက်တာလေဘယ်ပြည့်ပြည့်ဒုက္ခတားပြောတယ်ဘယ်ကြီးတကယ်ရုပ်မာတော့ပါလေစီးရဲဟိုတယောက်အာတော်တော်ရုပ်မာပါတယ်လူရောအလူကြီးသူကသွားပြီကွာညီလေးကသူကဖြဲကြီးဖွဲတယ်မှလည်းမပါတော့ဘူးဖြဲကြီးဖွဲတယ်မှလည်း तू ကြောက်လာပြီတော့ထွက်ပြေးသွားပြီဒေါ်ရစီအောင်ပြီးတော့ तू ကကိစ္စပြီးပြီတော့ကြောက်လာပြီထွက်ပြေးသွားပြီပြီးတော့ထင်တာသူ့ကိုဗယံပရာရိုစီလေးကလိုက်ဖွဲတယ်ဖြဲကြီးဖွဲမှသူဟုတ်တာလောက်သွားတယ်ဟုတ်တယ်ညီလေးသူကလိုက်ဖို့တာသူကချက်ပါကြီးဘူးပဲဟုတ်တယ်ကြည့်သူအမှန်ကမလုပ်ဘူးလေအမှန်ကမလုပ်လို့အမှန်ကမလုပ်တော့ခါကြတော့ဟိုဖက်ကန်ချတာပဲလေကန်ချတော့ तू ဟိုကမဖြစ်တော့ဟိုကမဖြစ်တော့ तू မနေရတော့ဘူးကဲဖြည်းဖွဲ့ तू စင်ပြေးသွားရောဟုတ်တယ်ကြည့်လေဟုတ်တယ်ဟုတ်ပြီကြည့်လေကိုကြီးဖုန်းချပေးမယ်ကိုလေးအောင်နေတော့ပါကိုစောပါလူလိုက်ကသွားကြည့်မလို့ညီလေးကျေးဇူးတင်တယ်အဲဟုတ်ဟုတ်ကိုကြီးရှင်းလိုက်လေကျွန်တော်ကိုစောပါတူလိုက်တယ်ခဏငါကြည့်လိုက်အောင်ပါအေးကြပါစေကွာပြောချင်ပါသေးကဲဒါကျွန်တော်လည်းစကားပြောခဲ့ပြီဆိုညီလေးတယောက်ပေါ့နော်အရင်တော့အကောင့်ထဲမှာစကားပြောခဲ့ဘူးလို့ကျွန်တော်ကအလုပ်တွေစုံတယ်ဗျအလုပ်တွေစုံတော့ဆယ်ရောက်လောက်ခဲ့လို့ရှိနေတယ်ကျွန်တော်လုပ်တဲ့အလုပ်တွေကိုကျွန်တော်မှတ်ထားတာပါဗျာနော်မှတ်ညာကောင်းတာတော့မှတ်ထားတာပေါ့တလေးတစားနဲ့ကိုလုပ်တဲ့ကိုရဲ့အတမင်းကြောင့်အလုပ်တွေပေါ့ဦးထေးအောင်ဆိုတဲ့လူကကျွန်တော်ရဲ့ဆရာဦးထေးအောင်ခုနကဦးထေးနိုင်တယ်ဦးထေးအောင်နဲ့သူမှားပါတာပေါ့နော်ဦးထေးအောင်ကမြန်မာလူမျိုးတွေထမင်းမင်းခင်နေကွာသူကထမင်းကိုတတ်တာချောင်းချင်းနဲ့ရောင်းချပေးနေတယ်မြန်မာလူမျိုးတွေဈေးကြီးကြီးနဲ့မရောင်းချခင်ကြတဲ့ကွာသူကကြက်ဥတွေကိုဘလောက်တောင်းနဲ့လူတိတ်တောင်းဆိုဘလောက်ဖို့တော့သူကရောင်းချပေးနေလူတိုင်းလူတိုင်းကိုတော့လကားပေးလို့ရမှာမဟုတ်ဘူးသူပေးနိုင်တဲ့ဈေးနဲ့ပေးတယ်သူရောင်းနိုင်တဲ့ဈေးနဲ့သူရောင်းတယ်ဒီလိုလုပ်နေတဲ့မြန်မာတဲ့ဦးထေးအောင်တယောက်ပေါ့အခုကျွန်တော်တို့လူမျိုးတွေကငိုနေတာနော်မြေတွေထွက်ပြန်နေဆန်ဈေးတွေကကြည်ပြီးစားစရာမရှိတော့ကျွန်တော်တို့ဝန်ထမ်းတွေဘလို့လုပ်ရမလဲပဲအဲ့လိုမျိုးမလုပ်နိုင်တဲ့အချိန်မှာကိုဖက်ကိုနေလို့ရတယ်စားလို့ရတယ်ထေးအောင်ဆိုတဲ့လူတယောက်အဲ့ဦးထေးအောင်ဆိုတဲ့လူကဆန်ကွဲကျိုးတွေဆန်ကျိုးတွေကိုဝယ်ပြီးတော့ထမင်းနဲ့ရောစားနေပြီစားပြနေပြီသူကိုယ်တိုင်နဲ့ဒီထမင်းနဲ့စားတယ်ဆိုတာဒီလူလူရဲ့မြင်မှမှုကိုကျွန်တော်ကြည့်တဲ့အခါမှာကျွန်တော်ကတစ်ခါလေးကြာရင်ငိုပြဖို့တက်ပေါ့နော်ငိုပြဆိုတော့ဝမ်းနဲ့ပြဖို့တက်ချီကွဲကြဖို့တက်လှုပ်တိုင်းလှုပ်တိုင်းမှာအခုကိုတင်နေတယ်ငါတတ်တိမရှိတဲ့လူပါလားဆိုတော့ကျွန်တော်သိရအောင်နော်အဲ့လိုစိတ်မကောင်းဖြစ်ရတာ